Gambi Studio Myanmar YouTube channel ကနေပြီးမှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ YouTube channel ကနေပြီး Adobe After Effects နဲ့ပတ်သက်တဲ့သင်ခန်းစာလေးတွေကိုပုံမှန်တင်ဆက်ပေးလျက်ရှိနေပါတယ်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာကတော့ composition panel အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်အရှိကဗီဒီယိုလေးတွေမှာတော့ timeline panel အကြောင်း project panel အကြောင်းတွေပြောခဲ့ပြီးဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာတော့ composition panel နဲ့ပတ်သက်ပြီးတော့ဘာတွေသိထားသင့်တယ် composition panel ဆိုတာတော့ဘယ်လိုတွေလုပ်တယ်ဆိုတဲ့အကြောင်းမျိုးအားနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြပေးသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်နဲ့အတူတူ After Effects software တွေကိုဝင်ကြည့်လိုက်ရအောင်ဒီနေ့ After Effects သင်ခန်းစာတော့ composition panel အကြောင်းလေးကိုရှင်းပြပေးသွားမှာဖြစ်ပါတယ်အခုဒီမှာမြင်နေရတာဆိုတော့ဒါ composition panel ပေါ့နော်ရှေ့မှာဆိုတော့ project panel တို့ timeline panel တို့အကြောင်းကိုတော့ပြောပြခဲ့ပြီးဖြစ်ပါတယ်ဒီ composition panel ရဲ့အဓိကလုပ်ဆောင်ချက်ကတော့သူက timeline မှာလှုပ်တဲ့ layer တွေရဲ့ရုပ်ပုံတွေပုံရိပ်တွေကိုဒီမှာ composition panel မှာပြသပေးခြင်းပေါ့နော်အဲ့လိုမျိုးပြသပေးခြင်းအတွက်ကိုအဓိကလှုပ်ဆောင်တဲ့နေရာဖြစ်ပါတယ်ကိုယ့်ရဲ့ project တစ်ခုရဲ့အောက်မှာ composition တွေအများကြီးရှိနိုင်တယ်ဆိုတော့ composition ဆိုတာကဘာလဲဆိုတော့ဒီ composition အခုဒီမှာမြင်နေရတဲ့ timeline မှာမြင်နေရတဲ့ဟာက composition တစ်ခုပေါ့နော်အခုဒီမှာဆိုရင် project panel မှာကြည့်မယ်ဆိုရင်အခုဒီမြင်နေရတယ်ပေါ့နော်ဒါ fantastic pink နော် sunflower field ဆိုတဲ့ဒါလေးကဒါဒီ icon လေးနဲ့သင်္ကေတလေးနဲ့ကတော့ဒါ composition ဖြစ်ပါတယ်ဒီ composition ကဘာကိုကုစားပြုလဲဆိုတော့ဒီ timeline panel ကိုကုစားပြုတယ်ပေါ့နော်အဲ့တော့ composition ဆိုတာတော့ဒီကနေ့ composition panel ဆိုတာတော့ဒီနေရာပေါ့နော်ဒါပေမဲ့ composition panel ဆိုတာတော့အခုဒီမြင်နေရတဲ့ဒီနေရာပေါ့နော်အဲ့ဒါတော့ composition panel လို့ခေါ်တယ်ဒါပေမဲ့ composition ဆိုတာတော့ဒီအလုံးစုံနဲ့အကျုံးဝင်ပါတယ်ဒီ project panel မှာဆိုလဲ composition ရှိနေမယ် timeline မှာဆိုလဲ composition ဆိုတာရှိနေမယ်ဘယ်လိုမျိုးရှိနေတာလဲဆိုတော့ project panel မှာဆိုတော့ဒီ icon ပေါ့နော်ဒီသင်္ကေတပုံစံနဲ့ဒါ composition တစ်ခုဖြစ်သွားတယ်ပေါ့နော်အဲ့တော့အဲ့ဒါလေးကိုပို့ပြီးတော့သိတာစေအောင်ဆိုတော့ကျွန်တော် composition တစ်ခုအသစ်ကျွန်တော်တို့လုပ်မယ်ဒါဒီ composition ကကျွန်တော်ဒီတိုင်းထားမယ်ပေါ့နော်တစ်ခုရှိအခုလက်ရှိလက်စဒီ composition ရပါတော့ဒီ fantastic နော် pink sunflower field ဆိုတဲ့ composition ကတော့ဒီတိုင်းထားမယ်နောက်ထပ် new composition ဖွင့်မယ်ဆိုရင်ဘာလုပ်ရမလဲဆိုတော့ project panel အောက်မှာရှိတဲ့ composition ပေါ့နော်ဒီဟာလေးကို pointer လေးတင်ကြည့်လိုက်မယ်ဆိုရင် create a new composition ဆိုတာလေးပြရတယ်ပေါ့နော်အားလေး click ချက်နှိပ်လိုက်မယ်ဒီအဲ့ဆိုတော့ composition setting ဆိုပြီးတော့ပေါ်လာလိမ့်မယ်ပေါ့နော်ဒီ composition setting မှာကအမှကိုနောက်ထပ် composition အသစ်လုပ်မယ်ဆိုရင် composition နာမည်တစ်ခုပေးပေါ့နော် composition 1သူကတော့သူကနေသူ default setting အနေနဲ့ကတော့ com1 ဆိုပြီးတော့ဒါနာမည်ပေးထားတယ်အဲ့ဒါမှကိုနာမည်နဲ့ကိုလုပ်ချင်လဲရတယ်ဒါမှမဟုတ် project ရဲ့နာမည်ပေါ့နော်နောက်တစ်ခုနောက်တခြားတစ်ခုအနေနဲ့လုပ်ချင်လဲရတယ်ပေါ့နော်အဲ့တော့လောလောဆယ်ကတော့ဒီ com1 အနေနဲ့ပဲနောက်ထားလိုက်မယ်အောက်မှာဆိုရင်တော့ဘာရှိလဲဆိုတော့ကို composition ဖွင့်မဲ့ဒီ video ရဲ့ format ကိုလည်းတည်ထားဖို့လိုအပ်ပါတယ်အဲ့ဒီမှာ preset ထဲမှာဖွင့်ကြည့်မယ်ဆိုရင်တော့ဒါ video နဲ့ပတ်သက်တဲ့ format တွေမျိုးစုံရှိတယ်ပေါ့နော်အဲ့ format တွေမျိုးစုံထဲမှာကိုတက်တယ်လို့မျိုးဒါရွေးချယ်လို့ရတယ် preset ထဲမှာပေါ့နော် okay အဲ့တော့ဒါအခုဒီမှာတော့ဒီတိုင်းပဲထားလိုက်မယ်ဒါ 19201080 full hd format ပေါ့နော်အဲ့ဒီပေါ်အဲ့ဒီ format နဲ့ထားလိုက်မယ်ပြီးဆိုရင်တော့အဲ့မှာအဓိကတော့ frame rate တို့ဘာလို့ကတော့ဒါတကယ်လို့ကိုက 29.97 နဲ့လုံးမလားတကယ်လို့အဲ့ဒါဘာပုံမှန်မူတည်လဲဆိုတော့ကိုလောက်ရမယ်ဗီဒီယိုပေါ့နော်ဗီဒီယို format ပုံမှန်မူတည်တယ်တကယ်လို့ကိုက motion graphic လောက်ရမယ်ဆိုရင်တော့ပြဿနာမရှိဘူး motion graphic လုပ်မယ်ဆိုရင်တော့ကို setting နဲ့ကိုလုပ်ရုံပဲပေါ့နော်တကယ်လို့ကိုကဗီဒီယိုတစ်ခုပေါ်မှာ visual effect လုပ်ပေးရမယ်ပေါ့နော် visual effect VFX လုပ်ပေးရမယ်ဆိုရင်တော့အဲ့ဗီဒီယိုရဲ့ဒီ format တိုင်းဖြစ်ဖို့လိုတယ်ပေါ့နော်ဗီဒီယိုက 29.97 နဲ့ရိုက်ထားတဲ့ဗီဒီယိုလားဒါမှမဟုတ်25နဲ့ရိုက်ထားတဲ့ဗီဒီယိုလားဒါ24 frame နဲ့ရိုက်ထားတဲ့ဗီဒီယိုလားဟိုမှာမူတည်ပြီးတော့ဒီ frame rate တွေကကွဲပြားသွားနိုင်တယ်ပေါ့နော်အဲ့လိုမှသာဒီမှာကျွန်တော်တို့ကအဲ့ဒီသူနဲ့ဗီဒီယိုရိုက်ထားတဲ့ဗီဒီယိုပေါ့နော်ရိုက်ကူးထားတဲ့ဗီဒီယိုရဲ့ဒီ format အတိုင်း frame rate တွေအတိုင်းဒီမှာ composition ကိုဖွင့်မှသာအဲ့ဒီဗီဒီယိုကိုဒီ composition နဲ့ကိုထည့်တဲ့အခါအဆင်ပြေပဲပေါ့နော်အဲ့တော့ကိုအလုပ်လုပ်တဲ့နေရာမှာလည်းအဆင်ပြေမယ်နောက်ပြန်ပြီးတော့ final output ပေါ့နော်အလုပ်တဲ့နေရာမှာလည်းအဆင်ပြေမှာဖြစ်ပါတယ်အဲ့ပြီးသွားရင်နောက်ထပ်ဘာသိထားဖို့ရှိလဲဆိုအောက်မှာ step time code နဲ့ duration ရှိတယ်ပေါ့နော် step time code ကတော့ဒါ0ကပဲစတာအဆင်ပြေဆုံးပါပဲเนาะကိုအလုပ်လုပ်မဲ့ project ကအချိန်ဘယ်လောက်ကြာနိုင်လဲပေါ့နော်အဲ့တော့ကိုအလုပ်လုပ်မဲ့ project ကပေါ့နော်နောက်10 second စာ motion graphic လေးလုပ်မယ်ဆိုရင်ဒီမှာ15 second 20အဲ့လောက်စသဖြင့်ပေါ့နော်လုပ်ထားလို့ရပါတယ်ဒီလိုရွေးပြီးမှ okay နှိပ်လိုက်မယ်နောက်ထပ် composition အသစ်ဖွင့်သွားပြီ composition အသစ်ဖွင့်သွားကြောင်းဘာမှမြင်ရမလဲဆိုတော့ project panel မှာဆိုလဲခုနနာမည်နဲ့ com1 ဆိုတဲ့နာမည်နဲ့ composition icon နဲ့သင်္ကေတနဲ့ file လေးတစ် file ရောက်သွားပြီအဲ့လိုပဲ timeline panel မှာကြည့်လိုက်မယ်ဆိုရင်လည်းပထမ
ရှိနေခြင်းဆိုရဲဒါဟို fantastic pink sunflower field ဆိုတဲ့ composition ကဒီဘက်မှာရှိပြီးတော့အခုလက်ရှိကတော့ com1 ဆိုတာကိုเนาะကျွန်တော်ပြထားတာဖြစ်ပါတယ်တကယ်လို့ခုနဟာကိုပြန်သွားခြင်းနဲ့ဆိုရင်ဒီကနေမှ timeline မှာပြန်ပြမယ်ဆိုရင်တော့ခုန composition ပြန်ပေါ်လာမယ်ပေါ့နော်ဒီဘက်ကိုပြန်သွားခြင်းနဲ့ဆိုတော့ com1 ကိုပြန်သွားခြင်းနဲ့ဆိုတော့ဒါ composition အသစ်ပေါ့နော် okay ဒါ composition အသစ်ဖွင့်တဲ့နည်းဖြစ်ပါတယ် composition မှာဆိုဒီမှာဆိုရင်အခုလိုမျိုးဒါကြားကွက်ပုံစံလေးတွေပြနေတာဘာကြောင့်လဲဆိုတော့ဒါ transparency grid ဆိုတဲ့ဟာကြောင့်ပေါ့နော် toggle transparency grid ကိုကျွန်တော်တို့က check လုပ်ထားတယ်လို့ကြောင်းမလို့ပေါ့တကယ်တမ်းသူ့ရဲ့မူရင်းအနေနဲ့ပြောရမယ်ဆိုတော့သူက background ဆိုတာတော့အများတန်း always အမဲရောင်ပေါ့နော်အမဲရောင်ဖြစ်နေရမယ်အမဲရောင်ဖြစ်နေမယ်ပေါ့နော်အဲ့အတွက်ကိုဒါ background မှာအမဲရောင်ကြလို့က visual effect project မျိုးဆိုရင်ဒီ video ပေါ့နော်ဥပမာဒီ video ကျွန်တော် VFX လုပ်မယ်ဆိုပါတော့အဲ့ဒါလေးကိုကျွန်တော်ကဘာလုပ်ဒါကောင်းဆုံးလဲဆိုတော့ခုနလိုဒီကနေ click နေပြီးတော့ကိုယ့်အကို setting တွေပြင်နေမယ်အစားပေါ့နော်အဲ့ video လေးနဲ့ဖိပြီးတော့မှဒီဖိလာမယ် mouse click ကိုလှုပ်ဖက်နဲ့ဖိလာပြီးတော့မှဒီ new composition item လေးပေါ်မှာเนาะတင်လိုက်မယ်ဆိုရင်တော့ဒါသူနဲ့ live file ဆုံးဒီခုန video နဲ့ live file တင်တော်တဲ့ format တိုင်း composition အသစ်တစ်ခုဖွင့်သွားပြီလေပေါ့နော်ဒါပေမဲ့ဒီမှာနာမည်ကအရှိကြီးသူ့ရဲ့ video ရဲ့နာမည်တိုင်းဖြစ်သွားတယ်ပေါ့နော်ဒီက composition name ကလည်းအဲ့ဒါမှကျွန်တော်တို့ကရှေ့လုံးနဲ့နာမည်မကြိုက်ဘူးဒီမှာ com2 လို့ပေးခြင်းနဲ့ဆိုရင်တော့ဒီမှာ rename နဲ့ပေးလိုက်ပေါ့နော်ဒါကတော့ခုနဒါ project panel အကြောင်းတော့သင်ခန်းစာမှာတော့ပြပြီးသားဖြစ်ပါလိမ့်မယ်အဲဒီမှာကြည့်မယ်ဆိုတော့ composition 3ခုဖြစ်နေပြီပေါ့နော်ဒါပထမဒါ fantastic pink flower field ဆိုတဲ့ composition ရဲ့နောက်ဒုတိယဖွင့်တဲ့ com1 ဆိုတာရဲ့နောက်တတိယဖွင့်တဲ့ com2 ဆိုတာပေါ့နော် composition 3ခုဖြစ်နေပြီဒီ composition 2ခုကတော့ဒါ video ဆိုတဲ့ set folder အောက်ကိုရောက်နေမယ် com1 ကတော့ဒါအပြင်မှာပဲရှိနေမှာပေါ့နော် com1 ကကြာဘာလို့အပြင်မှာရှိလဲဆိုတော့ကိုဒီကနေ click နှိပ်ပြီးတော့မှအသစ်ဖွင့်တော့ကြောင်းမလို့ပေါ့နော်ဒီ com နှစ်ခုကကြတော့ဒီက video မှာမူတည်ပြီးတော့ဒီက video ကိုဖိပြီးမှ drag and drop နဲ့ဖွင့်တဲ့အတွက်ကြောင့်မလို့သူ့ရဲ့အောက်မှာပဲဒီ video ဆိုတဲ့ folder ရဲ့အောက်မှာပဲ composition file ကသွားပြီးတော့ရှိနေခြင်းဖြစ်ပါတယ်ဒီ composition မှာအရေးကြီးတာတော့ zone in zone out ကအရေးကြီးတယ်ပေါ့နော် zone in zone out ဆိုတာတစ်ခါကျရင်သူကအလုပ်လုပ်တဲ့အခါကျရင်အသေးစိတ်မြင်ကွင်းပေါ့နော်မြင်ကွင်းကိုအသေးစိတ်မြင်နေတဲ့အခါမျိုးကျရင်သူအကြီးချဲ့ရတယ်နော် control plus နဲ့ဆိုရင်ဒါအသေးစိတ်ချဲ့ပြီးတော့ကြည့်တာပေါ့နော်ဒါ control minus တို့ဆိုရင်တော့ပြန်ပြီးတော့ချုပ်နေတာဖြစ်ပါတယ်အလွယ်တကူပြောရမယ်ဆိုတော့ mouse ကနေ mouse က middle wheel လေးပေါ့နော်အလဲကဘိန်းလုံးလေးကိုအပေါ်အောက်လှိမ့်ခြင်းအဖြစ်နဲ့ကျွန်တော်တို့ကအခုအနီးဝေးကိုချိန်ကြည့်လို့ရပါတယ်ဟိုအဲ့တော့အနီးဝေးချိန်ကြည့်တဲ့အခါမှာအောက်မှာကြည့်မယ်ဆိုတော့ဒီကဏ္ဍလေးတွေကနော် magnification ratio ဆိုတဲ့ဒီ percentage ကလေးတွေကပြောင်းသွားတာကိုတွေ့ရပါလိမ့်မယ်โอเคရောဒါကကျွန်တော်ဘိန်းလုံးလေး mouse middle wheel လေးနဲ့ကျွန်တော်ကစားကြည့်တာဖြစ်ပါတယ်ပြီးရင်ဒါကတော့ control minus နဲ့ပြန်ပြီးတော့ဒါချုပ်လိုက်တာပေါ့နော်အဲ့လိုမျိုးလေးတွေရှိတယ်အဲ့တော့တကယ်တခါတည်းကိုလိုချင်တဲ့ view အရွယ်စားကိုတန်းသွားခြင်းနဲ့ဆိုရင်ဒီကနေချက်တလို့ရွေးလို့ရပါတယ်ဒီမှာအပြင် zone ကြီးချဲ့ခြင်းနဲ့ဆိုရင်တော့400% ဆိုတော့ဒါ400အကြီးချဲ့တာမျိုးဖြစ်ပါတယ်အဲ့တော့ဒီ composition panel နဲ့ fit ဖြစ်ခြင်းနဲ့ဆိုရင်တော့ဒါ find fit เนาะအဲ့ဒါလေးကိုရွေးပေးလိုက်မယ်ဆိုရင်ဒါသူနဲ့ fit ဖြစ်တဲ့အရွယ်စားကိုသူကပြပေးထားတာဖြစ်ပါတယ်သူ့ရဲ့ညာဘက်မှာတော့ဘာကိုထပ်တွေ့ရမလဲဆိုတော့ choose grid and guide option ဆိုတာလေးရှိပါလိမ့်မယ်အဲ့ဒါတော့ဘာလဲဆိုတော့ motion graphic တွေပဲလုပ်လို့ VFX တွေပဲလုပ်လို့ပေါ့နော်အခါကျရင် scale တိကျဖို့လိုတဲ့အခါကျရင်ဒီ grid တွေကအသုံးဝင်ပါလိမ့်မယ်ဒါအပေါ်ဆုံးမှာဆိုရင်တော့ title action save ဒါလေးကိုနှိပ်လိုက်မယ်ဆိုတော့ဒီ frame လေးတွေပေါ်လာပြီဒီ frame လေးတွေကဘာလဲဆိုတော့ဒီ frame ရဲ့ဒီအခုမြင်နေရတဲ့ဒီ frame ပေါ့နော်အဲ့ frame 4000 frame ရဲ့အပြင်မှာကွာစာတန်းတွေဘာတွေထိုးမယ်ဆိုရင်သူကတိတ်စိတ်မချဘူးเนาะတချို့တော့ TV screen တွေဘာတွေမှာကြာရင်အကောင့်တွေကဘောင်းစားနေတဲ့ခါမျိုးတွေကြာရင်ဒီစလုံးတွေကအပြင်တွေရောက်နေတာမျိုးအောက်နေတာမျိုးရှိတယ်ပေါ့နော်ဒါကြာရင်စာတန်းထိုးတာပဲဖြစ်စေပေါ့နော်စာတန်းထိုးတဲ့အချိန်မှာစလုံးတွေကဒီအောက်တွေရောက်နေမယ်ဆိုရင်တကယ်တမ်းတချို့ TV တွေမှာကြည့်မယ်ဆိုရင်အဲ့စာတန်းတွေကတဝက်ပဲမြင်ရတာတော့ဘာလို့မျိုးတွေဖြစ်တတ်တယ်ပေါ့နော်အဲ့တော့ကြောင့်မို့သူကဒီ zone လေးတွေနဲ့ကိုသတ်မှတ်ချက်ပေးထားတာဖြစ်ပါတယ်ဒါကတော့အပြင်မှာရှိရတော့ action save zone လို့ခေါ်ပါတယ်ဒီအတွင်းမှာရှိရတော့ title save zone ဒီအတွင်းက rectangle လေးရဲ့အထဲထဲမှာပဲထိုးတာစိတ်ချဆုံးဖြစ်တယ်ဆိုတဲ့သဘောမျိုးဆိုလိုချင်တာဖြစ်ပါတယ် action save zone ဆိုတော့အပြင်က frame ပေါ့နော်ဒီအပြင်က frame ရဲ့သူ့ရဲ့ဒီ frame ရဲ့အပြင်ရောက်တဲ့ image တွေကစိတ်မချရဘူးဆိုတဲ့သဘောကိုဆိုလိုချင်တာဖြစ်ပါတယ်အဲ့သဘောတရားလေးတွေကိုသိဖို့အတွက်ဆိုဒါလေးနဲ့ချိန်ရမယ်နော်ဟုတ်ကဲ့မလိုချင်တော့ဘူးဆိုရင်တော့အဲ့ဒီခုန title action save ဆိုတာလေးကိုပြန်နှိပ်ပြီးတော့ပြန်ဖြောက်ထားလို့ရပါတယ်အောက်မှာတော့ပါရှိလဲဆိုတော့ proportional guide ဆိုတာလေးရှိတယ်အဲ့ဒီရွေးလိုက်မယ်ဆိုတော့သူကဒီမှာ guideline လေးတွေပေါ်လာမယ်အဲ့ဒီကကျတော့ပါလဲဆိုတော့တစ်ခုနဲ့တစ်ခုအဲကျနောက်ပိုင်းသင်ခန်းစာတွေကြာရင်ကိုက scale တိကျနဲ့ဆွဲခြင်းနဲ့ ratio တိကျနဲ့ဆွဲရမယ်ဆွဲသားရမယ်ဒီ shape တွေပေါ့နော်အဲ့လိုမျိုးတွေရှိလာမယ်ဆိုတော့ဒီကောင်လေးတွေကသုံးတက်ပါလိမ့်မယ်နော်
အဲ့ဒါမလို့ခြင်းဘူးဆိုတော့ကျွန်တော်ပြန်ဖြောက်ထားလို့ရပါတယ်ပြီးတော့သူအောက်မှာပါရှိလဲဆိုတော့ grid ရှိပါတယ်ဒီ grid ကကြတော့ခုနထက်ပို့ပြီးအသေးစိတ်ကျသွားတယ်ပေါ့နော်ဒီမှာဒီက line လေးတွေကဒီအသေးစိတ် line လေးတွေပို့ပြီးတော့ကျွန်တော် scale တိကျနဲ့ပို့ဆွဲလို့ရတယ်စီတယ်ပေါ့နော်အဲဒီဒီ grid တွေကလည်းအသုံးဝင်ပါတယ်တကယ်တမ်းကျွန်တော်တို့ကနောက်ပိုင်း motion graphic တွေပဲဖြစ်ပေါ့သူတစ်ဖြစ် motion graphic လုပ်ငန်းစဉ်တွေမှာဆိုရင်တော့ဒီ grid လေးတွေကတော်တော်လေးသုံးဝင်ပါတယ်โอเคအဲ့တော့ဒီမှာဆိုလဲအဲ့လိုပဲအောက်မှာဆိုလဲနောက် ruler ပေါ့နော် ruler ဆိုတော့အတိုင်းတာပေါ့နော်ဒါတော့ vertical line မှာရှိတယ်ဒါ pixel ratio တွေပေါ့နော်ဒါကတော့ horizontal line မှာရှိတဲ့ pixel တွေရဲ့ကွာဝေးဒါသူရဲ့0 position ကဒီထောက်မှာပေါ့နော်အပေါ်ဘယ်ဘက်ထောက်မှာဒါ0 position ဖြစ်ပါတယ်ဒီကနေအောက်ကိုဖြည်းဖြည်းနဲ့တန်ဖိုးများလာတယ်ပေါ့အဲ့လိုပဲဒီ horizontal တန်ဖိုးကိုကြည့်မယ်ဆိုတော့0ကဒီဘက်ဘက်ချမ်းကနေညာဘက်ကိုဖြည်းဖြည်းနဲ့များလာတယ်နော်အားလေးတွေကိုသိထားဖို့လိုအပ်ပါတယ်โอเคတကယ်တော့အားတွေကဒါလိုရတဲ့ခါကျမှသာခေါ်ရတယ်ပေါ့ဒီတိုင်းဆိုတော့ဒါမျက်စိရှုပ်တဲ့ဟာတွေဆိုတော့ပြန်ပြီးတော့ဖျောက်ထားရပါမယ်နော်လိုရတဲ့ခါကျရင်အတိုင်းတာ unit တိကျဖို့လိုရတဲ့ခါကျရင်ဒီထဲမှာသွားပြီးတော့ခေါ်လို့ရပါတယ်ဟောဒီဘက်ကညာဘက်ကကျတော့ mask နဲ့ပတ်သက်တယ်ပေါ့နော်လောလောဆယ်ကတော့ဒါဒီအကြောင်းအရာလေးတွေကတော့သင်ခန်းစာမပြောသေးတဲ့ခါကျတော့ဒီကောင်နဲ့ပတ်သက်ပြီးတော့ channel ထားခဲ့ပါအောင်နောက်ပိုင်းကျွန်တော် mask shape တွေနဲ့ပတ်သက်ပြီးတော့ mask တွေဆွဲတဲ့ခါကျရင်တော့ဒီဟာလေးတွေကိုပြောပြပေးသွားပါမယ်ဒီဘက်ကကြတော့ဗာလဲဆိုတော့ကျွန်တော်အချိန်ပေါ့နော်လက်ရှိ timeline မှာရှိတဲ့ timeline indicator မှာ timeline indicator လေးရောက်ရှိနေတဲ့အချိန်ကိုပြသရတယ်ဖြစ်ပါတယ်အခုလောလောဆယ် timeline indicator က0အချိန်မှာပဲရှိရကြမလို့ဒီမှာပဲ0ပဲပြမယ်ပေါ့နော်အဲဒီမှာပြတဲ့ဟာနဲ့ဒီမှာပြတဲ့ဟာတူတူပါပဲအဲ့ဒါကိုသိချင်နေဆိုတော့ timeline indicator လေးကိုနေရာရွှေ့ကြည့်ပါโอเคအဲ့ဒါဆိုတော့ဒီမှာလည်းဒီချိန်တိုင်းဒီချိန်တိုင်းပဲပြမယ်တော့အဲ့ဒါဆိုရင်တော့ဒီအချိန်ကိုကြည့်ခြင်းအပြင် timeline indicator ဟာဒီမှာပြထားတယ်ဒါ12စက္ကန့်12 second sorry 12 minute နဲ့15 frame မှာရောက်နေတယ်ဆိုတာကိုသိတာစီတယ်ပေါ့နော်အခုရောက်နေတဲ့ပုံလေးတွေကိုဒါဓာတ်ပုံထုတ်ခြင်းနဲ့နော်ထုံဒါလေးကိုနှိပ်ပြီးတော့ဒါဓာတ်ပုံရိုက်လိုက်တာဖြစ်ပါတယ်နော်ဒါလေးကဓာတ်ပုံရိုက်တဲ့ပုံပါပဲနောက်ပြီးကိုရိုက်ထားတဲ့ပုံပြန်ကြည့်ကြည့်မယ်ဆိုရင်ဒါလေးကိုနှိပ်လိုက်ရင်ဒါဒီပုံပေါ့နော်အခုမှတခြားဟာရောက်သွားပြီဆိုရင်တော့ဒီဟာလေးနှိပ်လိုက်မယ်ဆိုရင်ခုနကကျွန်တော်တို့ဓာတ်ပုံရိုက်ထားတဲ့ပုံလေးကိုပြန်ပြပေးတာဖြစ်ပါတယ်တော့ဒီဘက်ကညာဘက်ကကြတော့ RGB ပေါ့နော် RGB channel ကိုပြခြင်းဖြစ်ပါတယ်အဲတော့နောက်ပိုင်းတော့ color နဲ့ပတ်သက်တဲ့အခန်းကဏ္ဍတွေရောက်မှဒါပို့ပြီးရှင်းပြမှာသိတာမှာဖြစ်ပါတယ်အကြောင်းလောလောဆယ်ခဏ channel ထားပါအောင်မယ်โอเคဒီမှာတော့ပါရှိတယ်ဆိုတော့ဒီ resolution down sample factor ဆိုတာလေးကတော့ဒါရေးတော့ကြီးတယ်ပေါ့နော်သူကဘာလဲဆိုတော့ခါကြရင်ဖြည်းဖြည်းနဲ့ကျွန်တော် project တွေကလှုပ်လှုပ်တာများလာတဲ့ခါကျရင် layer တွေကများလာတယ် effect ထည့်တာတွေလည်းများလာမယ်ဆိုရင်ဆက်က graphic ကတွက်နိုင်စွမ်းအားနည်းသွားတယ်ပေါ့နော်အားနည်းသွားတဲ့အခါကျရင်ကျွန်တော် real time လို့ခေါ်တယ်မြင် play ကြည့်မယ်ဆိုရင် preview ကြည့်မယ်ဆိုရင်ကျွန်တော်အချိန်သူ့ရဲ့အချိန်မှန်မှန်တိုင်းကြည့်ဖို့မလွယ်ဘူးထင်ငေါဖြစ်နေတတ်တယ်ပေါ့နော်ဥပမာကျွန်တော်ဒီမှာဆိုရင်ခုမှဒီမှာ space နဲ့ play ကြည့်မယ်ဆိုရင်ဒါလေးကပုံမှန်လေးဒါမြင်နေရတယ်ပေါ့နော်တကယ်ကျွန်တော်တို့ကလှုပ်တဲ့အခါကျရင်တော့ဒီမှာဒီလှုပ်ဆောင်ချက်တွေများလာတဲ့အခါကျရင်ခုလိုမျိုးပုံမှန်လေးမြင်မှာမဟုတ်ဘဲနဲ့ထင်ငေါဆက်တောက်နဲ့ဖြစ်နေတတ်တယ်ပေါ့နော်အဲ့လိုဆက်တောက်နဲ့ဖြစ်နေတဲ့အခါကျရင်လှုပ်ကတာအဆင်မပြေတတ်ဘူးပေါ့နော်အဲ့ခါကျရင်ဘာလုပ်ကြလဲဆိုတော့အခုမြင်နေရတဲ့ resolution ကို preview အတွက်ပဲဆိုတော့အဓိကကျွန်တော်တို့ animation က smooth ဖြစ်လားမဖြစ်လားအဆင်ပြေလားမပြေလားမှန်လားမှားလားကိုပဲကျွန်တော်ကြည့်လို့ရရုံပဲကြည်လင်ပြတ်သားမှုရှိခြင်းမရှိခြင်းကအဲ့လောက်အရေးမကြီးဘူးပေါ့နော်အရေးမပါတဲ့အနေအထားဖြစ်တဲ့အတွက်ကြောင့်မို့လို့ကြည်လင်ပြတ်သားမှုရှိခြင်းမရှိခြင်းဆိုတာ final ကျွန်တော်တို့ reset ကြမှာဒါကျွန်တော်တို့ထုတ်တဲ့အခါကြည်လင်ဖို့ပဲလိုတာပေါ့နော်လောလောဆယ်ကိုလှုပ်တဲ့နေရာမှာ smooth ဖြစ်နေဖို့ပဲလိုတယ်ပေါ့နော် smooth ဖြစ်ဖို့အတွက်ဆိုရင်တော့ဒီမှာဒီ resolution ကို full ဆိုတဲ့နေရာနေမှာကျွန်တော်တို့ resolution နှိပ်လိုက်မယ်ဆိုရင်quarter ပေါ့နော်quarter နှိပ်လိုက်မယ်ဆိုရင်တော့နည်းနည်းကြည့်ရတော့ဝါတယ်ဒါပေမဲ့ဒီမှာလှုပ်တဲ့အခါ preview play ကြည့်တဲ့အခါကျရင်သူကခုနလိုထင်ငေါမဖြစ်ဘဲနဲ့ smooth ဖြစ်နေကြည့်လို့ရစီတယ်ပေါ့အဲ့အတွက်ကြောင့်မလို့လေဒီကောင်လေးကတော့အသုံးဝင်တဲ့ဒူးစိတ်တစ်ခုဖြစ်ပါတယ်ဒီမှာဆိုတော့ region of interest ဆိုတာကတော့တော့ဗာလဲဆိုတော့ဒီကကြရင်ကိုမြင်ကျင်တဲ့ဒီ frame ကြီးတစ်ခုလုံးမှာလည်းအရေးပါတယ်ဒီနားလောက်ကလေးမှာကိုလို့ဆောင်ချက်တွေလုပ်ထားတယ်ပေါ့နော် effect တွေ particle တွေထည့်ထားတယ်အဲ့နားလေးကိုကျွန်တော်တို့ရွေးပြီးတော့ကွက်ပြီးတော့ကြည့်ကျင်နေဆိုတော့ဒီမှာ region လေးနဲ့ကျွန်တော်သတ်မှတ်လို့ရပါတော့ဒီနားလေးကိုကြည့်ကျင်နေပေါ့နော်အခါကျရင်မြန်ဆန်မြင်ရတာပေါ့နော်အဲ့တော့အခါကျရင်ကဘေးကပုံတွေပါမလို့အပ်တဲ့ပုံတွေပါမြင်လိုက်ပြီးတော့ဆက်ကတွက်ချက်နေရမယ်ဆိုရင်ပို့ပြီးတော့ကြာစီတယ်ပေါ့နော်အဲကြောင့်ကျွန်တော်တို့ဒီ region လေးကိုလောလောဆယ်ကိုအလုပ်ထားတဲ့နေရာကဒီနားလေးပဲရှိတယ်ကျန်တဲ့နားလေးကအရေးမပါသေးဘူးဆိုရင်ဒီနားလေးကိုပဲကွက်ပြီးတော့ပြောင်းလဲမှုကိုကြည့်ကျင်နေဆိုတော့အဲ့လိုမျိုး region လေးနဲ့ပြောင်းကြည့်လို့ရရပါတော့။ Okay အဲ့တော့ဒီဟာလေးကိုပြန်နှိပ်လိုက်မယ်ဆိုတော့အခုတိုင်းပဲဖြစ်သွားပါလိမ့်မယ်။အခုဒီနောက်ပိုင်းမှာမြင်ရတဲ့ edit camera တို့ဘာလို့ရဘာနဲ့ဆိုင်လဲဆိုတော့နောက်ပိုင်း lesson တွေကြာရင် 3D နဲ့ပတ်သက်တဲ့ကိစ္စတွေပေါ့နော် 3D နဲ့ပတ်သက်တဲ့သင်ခန်းစာတွေကြာရင်သုံးဖို့တော့ဒါ camera နဲ့ပတ်သက်တဲ့
camera ရဲ့ angle တွေပေါ့နော်ဒါ front တို့ left တို့ top တို့ back တို့ပေါ့နော်အဲ့ဒီမှာမူတည်ပြီးတော့ camera တွေလွှားရတာဒီဘက်မှာဆိုတော့ view ကလည်းအဲ့ဒီ 3D တွေအတွက်ပဲပေါ့နော်ဒါ2 view ထားမလား4 view ထားမလားဆိုတဲ့ပုံမှာမူတည်ပြီးတော့ပေါ့နော်အဲ့လေးတွေကတော့ဒါနောက်ပိုင်းသင်ခန်းစာတွေအတွက်ဖြစ်ပါတယ်အဲ့တော့လောဆယ်ဒီ composition ကတော့တည်ထားမှာတော့ကျွန်တော်ဒီမှာtimeline မှာလုပ်တဲ့ layer တွေပေါ့နော်ဥပမာပြတခြား layer တွေထည့်လိုက်မယ်ဆိုကြပါတော့နော်ဒါဆိုရင်ဒီလိုမျိုးမြင်ရမယ်ပေါ့အဲ့တော့ဒီမှာဆိုရင် play ရင်ဒါမြင်နေရမယ်timeline မှာကျွန်တော်လုပ်တဲ့ဟာမှန်သမျှကိုဒီ composition panel မှာမြင်ရမယ်ပေါ့နော်အဲ့အတွက်ကိုကျွန်တော်တို့အဓိကသုံးတယ်ပေါ့နော်အဲ့တော့ composition panel မှာလည်းသူနဲ့ဆိုင်တဲ့ခုနကပြောတဲ့ဒါ magnification တို့ပါတော့ grid နဲ့ပတ်သက်တဲ့ဟာလေးတွေအားလေးတွေသိထားတဲ့နောက် resolution တွေပေါ့နော်အားလေးတွေဆိုရင်လည်း auto ထားမယ်ဆိုတော့သူကတော့ auto ကတော့သူကကြည်တဲ့နေရာကြာရင်သူကကြည်ပေးမယ်တော့ကြည်လို့မှမနိုင်ဘူးပေါ့နော် smooth ဖြစ်ဖို့အတွက်လိုအပ်လာပြီဆိုတော့သူကဝါပေးမယ်နော်အဲ့အတွက်ကြောင့် auto ထားတယ်ပေါ့နော် okay auto ကတော့ဒါ auto ထားခြင်းနဲ့သူကလည်း auto ထားလို့ရပါတယ် okay ဒါကတော့ composition panel နဲ့ပတ်သက်ပြီးတော့သိတိုက်တဲ့အကြောင်းအရာလေးတွေကိုပြပြပေးသွားခြင်းဖြစ်ပါတယ် composition panel နဲ့ပတ်သက်ပြီးတော့ဘာတွေသိထားရမလဲ composition နဲ့ timeline panel ဘယ်လိုတွဲဆက်ပြီးတော့လုပ်ရမလဲဆိုတဲ့အကြောင်းအရာလေးတွေကိုရှင်းပြပေးသွားတာဖြစ်ပါတယ်အားလုံးသဘောပေါက်နားလည်လိမ့်မယ်လို့မျှော်လင့်ပါတယ် okay ကျွန်တော်ရဲ့ Gambi Studio မြန်မာ channel ကနေမှတစ်ဆင့်ဒီ Adobe After Effects နဲ့ပတ်သက်တဲ့သင်ခန်းစာလေးတွေကိုနောက်နေ့လည်းဆက်ပြီးတော့တင်ပြပေးသွားမှာဖြစ်ပါတယ်အဲဒါကြောင့်မလို့ After Effects ကိုလေ့လာလိုတဲ့သူတွေအနေနဲ့ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့ကိုဖိတ်ခေါ်ချင်ပါတယ် okay ဒီနေ့အဲ့ဒါဆိုတော့ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရထားလိုက်ပါမယ်နောက်နေ့ဗီဒီယိုလေးကြာရင်ဆက်လက်ပြီးတော့ဆုံတွေ့ကြမယ် okay